အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အခုဒီမှာဆိုရင်တော့ကျွန်တော်တို့တွေအမှန်တကယ်ပေါ့ဘလို့ကျွန်တော်တို့ရဲ့ကွန်ပျူတာ networking system ဘလို့ရှိလဲပေါ့နော်လုပ်ငန်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ accounting နဲ့ပတ်သက်တဲ့ Excel format တွေဘလို့ချမလဲပေါ့နော်ဘလို့ချတဲ့နေဆိုတော့တစ်ချက်လေ့လာကြည့်အောင်အဲ့တော့ကျွန်တော်တို့ကဒီမှာဆိုထားပါတော့နော်ကျွန်တော်တို့ကကွန်ပျူတာရဲ့ network system ရှိတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ multi user သုံးဖို့ရန်အတွက်ကျွန်တော်တို့ကပို့ပြီးတော့လွယ်ကူတယ်နော်အဲ့တော့ကျွန်တော်တို့ကဒီ database ပေါ့နော်အဲ့ဒီတော့ကျွန်တော်ကထားပါတော့နော်ဒီကနေနော် database တွေနော်ကျွန်တော် Excel file တို့ကျွန်တော်ဒီမှာနော်ဒီ system မှာကျွန်တော်တို့ရဲ့ဒါ network ထဲမှာ share ထားလိုက်နော် share ထားလိုက်မယ်အဲ့လို share ပြီးတော့ကျွန်တော်တို့ကဒါ multi user သုံးလို့ကျွန်တော်တို့ကဖန်တီးတည်ဆောက်ဖို့လွယ်တယ်အဲ့လိုမှမဟုတ်ဘူးနော်ကျွန်တော်တို့တွေကဘယ်လိုထွက်လဲဆိုတော့ကျွန်တော်တို့ကကွန်ပျူတာ network system မရှိဘူးပြီးတော့ multi user လည်းသုံးကျင်တယ်ပေါ့နော် multi user လည်းသုံးကျင်တယ်အဲ့တော့ကျွန်တော်တို့ရှေ့ပိုင်းမှာဆိုရင်ကျွန်တော် debug တွေတိဆောက်ခဲ့တယ်ပေါ့အဲ့တော့ purchase debug sale debug နော် sale return debug purchase return debug စသည်ဖြင့်ကျွန်တော် debug တွေတိဆောက်ခဲ့တယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော်တို့ကတယောက်ချင်းစီလည်းသုံးကျင်တယ်ဆိုရင်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ system ထဲမှာကျွန်တော်တို့ရဲ့ system ထဲမှာအဲ့တော့တယောက်ချင်းစီမှာကျွန်တော်က database ကနော် database တွေရှိနေဖို့လိုတယ်နော်အခုလိုပုံစံရှိနေမှရမယ်အဲ့တော့အဲ့မှာဘာကျွန်တော်တို့ကတွဿနာဘာရှိနိုင်လဲဆိုတော့ကျွန်တော်တို့ကနော် database ကဒီပေါ့ PC လေးလုံးမှာရှိတယ်အဲ့တော့ကျွန်တော်တို့ consistent ဖြစ်ဖို့တော့လိုတယ်နော်ကျွန်တော်တို့အခု day ပုံမှာဆိုရင်ကျွန်တော်တို့ကဘာတွေလိုမလဲဆိုတော့ customer supplier ပေါ့နော် CUSTO MER customer SUPPLIE supplier list ပါမယ် IMVN TOR1 เนาะ inventory list ပါမယ်ပြီးတော့ UOM ပါမယ်เนาะ unit of measure ပါမယ်အဲ့တော့ဒီ database လေးသုံးခုကเนาะဒီ desktop လေးလုံးမှာကျွန်တော်တို့ကပါနေဖို့လိုမယ်ဒါကျွန်တော် separate ကိုเนาะတီးခြားစီသူတို့ကရှိနေတာ network ထဲမှာရှိမနေဘူးအဲ့တော့ကျွန်တော်တို့ကတခုတော့အရေးကြီးတာ data consistent ဖြစ်မှုကိုတော့ကျွန်တော်အရေးကြီးရယ်เนาะဒီမှာတယောက်မှာမောင်မောင်ဆိုလဲနောက်တယောက်မှာမောင်မောင်ထွက်ဖို့လိုမယ်မောင်မောင်မှာစပေးပါတာတို့เนาะစပေးမပါတာတို့အဲ့လိုတွေသွားပြီးတော့ထွက်လို့တော့မရဘူး data consistent ဖြစ်မှုကိုတော့ကျွန်တော်တို့အမှာဂရုစိုက်ဖို့လိုမယ်ဟုတ်ပြီအဲ့တော့အားသာချက်အားနည်းချက်တွေကဘာရှိလဲပေါ့เนาะဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကเนาะဒီ database ကို database တွေကျွန်တော်တို့ Excel file ကိုကျွန်တော် networking မှာ share လိုက်ရုံနဲ့ကျွန်တော် multi user အလုပ်လုပ်လို့ရတယ်အဲ့တော့ဒီမှာအားနည်းချက်ကဘာထွက်မလဲဆိုတော့ကျွန်တော်အိမ်စာတွေယူအလုပ်လုပ်လို့မရဘူးเนาะအလုပ်တွေမပြီးလို့အိမ်ကိုယူလုပ်ပါမယ်ဆိုရင်လုပ်လို့မရဘူးဒီ network ထဲမှာမှအလုပ်လုပ်လို့ရမယ်ဒါပေမဲ့အားသာချက်ကတော့ကျွန်တော် multi user အလုပ်လုပ်ရတဲ့ဟာထွက်တဲ့အတွက်ပြီးတော့ကျွန်တော် refresh တစ်ချက်နှိပ်လိုက်တာနဲ့ data တွေကိုကျွန်တော်တို့ကเนาะတနေရာထဲမှာတစုတစည်းတည်းကျွန်တော်တို့ကကြည့်ဖို့ရန်အဆင်ပြေတယ်အဲ့တော့ဒီမှာ separate ကကြတော့လဲဘာအားသာချက်တွေရှိလဲဆိုကျွန်တော်အိမ်စာတွေယူလို့မလာဘူးမှာ work from home လို့ကလာတွေမှာဆိုရင်အဆင်ပြေတယ်ကျွန်တော်အိမ်ကနေစရင်သွင်းမယ်ပေါ့ပြီးတော့မှသူ့ရဲ့ရှိတဲ့ data တွေကိုတော့ကျွန်တော်တို့က combine တော့တွန်လို့ရမှာပေါ့နော် copy ကူးတာပဲတူတူပေါ့နော်အဲ့တော့ file တွေတွန်စုပြီးမှ data တွေကို combine လုပ်ပေါ့နော် combine တော့တွန်လုပ်ရမယ်အဲ့တော့အားနည်းချက်ကတော့သူက multi user ကို auto refresh မရဘူးပေါ့နော် refresh မရဘူးအဲ့ဒါလေးကိုတော့ကျွန်တော်သတိထားဖို့လိုမယ်ခုမှဆိုရင်တော့ကျွန်တော်ကเนาะတကယ်ဟိုကွန်ပျူတာ network နဲ့ပေါ့เนาะကျွန်တော် multi user သုံးလို့ရတဲ့အလုပ်လုပ်တဲ့ပုံစံကိုကျွန်တော်ကစပြီးတော့ဖန်တီးတည်ဆောက်မှာတွေ့တယ်ပေါ့အဲ့တော့ကျွန်တော်ဟုတ်ပြီเนาะဒီ Excel file လေးကိုပေးလိုက်မယ်ပိတ်ပြီးတော့မှကျွန်တော်ကအဲ့ဒီ file လေးကိုကျွန်တော် copy ကူးလိုက်မယ်အဲ့ file က document ထဲမှာရှိတယ်ထားပါတော့နော်ဒီကောင်းကိုကျွန်တော်က name လေးချိန်လိုက်မယ်နော် name လေးချိန်လိုက်မယ်ဒါကျွန်တော်ဒီထဲမှာ name မချိန်အောင် folder တစ်ခုစောက်လိုက်မယ်နော် folder လေးတစ်ခုစောက်လိုက်မယ်အဲ့တော့ ACCOUTING အကောင့်လေးဆိုပြီးပေးလိုက်မယ်ပြီးတော့မှကျွန်တော်ဒီထဲကိုသွားမယ်နော်ဒီ file လေးကိုဒီထဲကိုရွှေ့လိုက်မယ်ပြီးတော့မှ control C control V အဲ့တော့ပထမဆုံးဟာကိုကျွန်တော်ကနော် rename ဆိုရင် main data ပဲပေါ့နော် main data BASCB main data ပဲဆိုပြီးလုပ်လိုက်မယ်ပြီးတော့မှဒီမှာကျွန်တော်နော်စပြီး save table ကိုစခွဲမယ်နော် rename
SALE sale DAY date BOK book ဈေးတွေဘုတ်ဆိုပြီးစခွဲမယ်အဲ့တော့ကျွန်တော် main database ကိုကျွန်တော်အရင်ဖွင့်လိုက်မယ်ဖွင့်ပြီးတော့เนาะဒီထဲမှာရှိနေတဲ့ဟာတွေကျွန်တော်အကုန်လုံး delete လုပ်เนาะဒီထဲမှာတော့ကျွန်တော်အရင် day book တွေပါကျွန်တော်စမ်းထားတာရှိရเนาะ main database မှာကျွန်တော် database only ပဲထားမှာဆိုတော့ကျွန်တော်เนาะ COA တွေပါတွေပဲထားမယ် day book တွေကျွန်တော်ဘာတစ်ခုမှမလိုချင်ဘူးဟုတ်ပြီ Okay unit of measure ရှိမယ်ဟုတ်ပြီ product ရှိမယ်เนาะကျွန်တော်တို့ customer လည်းเนาะချက်တော့ကောက်တွေရှိမယ်ဟုတ်ပြီเนาะ product လေးရှိမယ် unit of measure ရှိမယ်ဟုတ်ပြီအဲ့တော့ကျွန်တော်ကအရင်ဆုံးဒီထဲမှာเนาะ query တွေတစ်ချက်ဝင်ကြည့်အောင်မယ် query တွေအကုန်လုံးကိုကျွန်တော် select မှတ်ပြီး delete လုပ်လိုက်တော့မယ်เนาะဒီက query တွေကိုဟုတ်ပြီနော် query ဘာတစ်ခုမှမရှိတော့ဘူး query တွေကိုကျွန်တော် delete လုပ်လိုက်ပြီအဲ့တော့ Okay နော်ဒီမှာဆိုဒါကျွန်တော် main data ရော main data ဘေးမှာဘာတွေရှိမလဲ chart ကောက်တွေရှိမယ်ကျွန်တော်တို့ပြီးတော့နော် customer supplier list တွေရှိမယ် product list တွေရှိမယ် unit of measure တွေရှိမယ် Okay ဒီ main data base ကဟာတွေကိုကျွန်တော်တို့ဟိုဘက်ကနေလှမ်းပြီးတော့ခေါ်မယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်တို့နောက်သင်ခန်းစာမှာကျွန်တော်ဆက်ပြီးတော့လေ့လာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်